This is RVision. Daily news brought to you by Rohingya Vision. Mingla wa khmyar. 2006 khu ne January la 24 ye tinin khu ne ne twat RVision Myanmar ba da tadin season le sa tin tin set pe ni ba lo khmyar. ဒီနေ့အတွက်နောက်ဆုံးရသတင်းတချို့ကိုတင်ဆက်ပေးပါတော့မယ်ခင်ဗျ။ဒီကံပြင်းတဲ့စစ်တွေမြို့မှာပြီးခဲ့တဲ့2012ခုနှစ်ဇွန်လကဖြစ်ပွားခဲ့တဲ့အကြမ်းဖက်ပြည်ပခတွေကြောင့်အိုးမဲ့အိမ်မဲ့ဖြစ်သွားတဲ့ဒုက္ခသည်တွေကဒီဆက်ယုံစုအမှတ်3ဒုက္ခသည်စခန်းမှာခိုးလုံနေကြတဲ့ရခိုင်ဒုက္ခသည်တွေကိုမင်းကန်ရက်ကွက်အကွက်30မှာရှိတဲ့လုံချင်းနေအိမ်တွေစီကိုပြည်내အစိုးရကပြီးခဲ့တဲ့သတင်းပတ်ထဲမှာပြောင်းရွှေ့နေရာချထားပေးလိုက်တယ်လို့သိရပါတယ်။နေအိမ်တွေဆောက်လုပ်ပြီးစီးမှုအပေါ်မူတည်ပြီးတော့အိမ်တော်စု50ကိုစတင်ပြောင်းရွှေ့နေရာချထားပေးတာဖြစ်တဲ့အကြောင်းအဲ့ဒီဆက်ယုံစုအမှတ်3ဒုက္ခသည်စခန်းမှာရခိုင်ဒုက္ခသည်အိမ်တော်စုပေါင်း150ကျော်လူဦးရေအားဖြင့်640ကျော်ရှိပြီးတော့ကျန်တဲ့အိမ်တော်စုတွေကိုလည်းဆက်လက်ပြောင်းရွှေ့ပေးသွားဖို့ရှိတဲ့အကြောင်းဒုက္ခသည်စခန်းတာဝန်ခံကိုကိုးကားပြီးတော့ RFA သတင်းတရမှာဖော်ပြပါရယ်ပြီးခဲ့တဲ့2012ခုနှစ်ကအကြမ်းဖက်ပြည်ပခန့်တွေဖြစ်ပွားခဲ့တဲ့အတွက်အဲ့ဒီမှာနေအိမ်တွေပျက်စီးဆုံးရှုံးသူတွေအတွက်စစ်တွေမျိုးနေဝင်းညင်မာဒီရခိုင်နဲ့မွတ်စလင်ဒုက္ခသည်တွေအတွက်စခန်း10ခုကျော်ဖွင့်လှစ်ပြီးတော့နေရာချထားပေးခဲ့တာလည်းဖြစ်ပါရယ်အဲ့ဒီထဲကအများစုကတော့မွတ်စလင်ဒုက္ခသည်တွေဖြစ်ပါရယ်စစ်တွေမျိုးမှာရှိတဲ့ဒီရခိုင်ဒုက္ခသည်တွေကိုတော့အစိုးရကပြန်လည်နေရာချထားပေးနေရမှာအခုချိန်ဟာနောက်ဆုံးကြန့်ရှိနေတဲ့ဒုက္ခသည်တွေဖြစ်တယ်လို့လည်းသိရပါရယ်ဒါပေမဲ့တိုင်းနဲ့ချီရှိနေတဲ့ဒီမွတ်စလင်ဒုက္ခသည်တွေကိုတော့သူတို့ရဲ့နေရည်ရင်းတွေမှာအစိုးရကပြန်လည်နေရာချထားပေးတာမရှိသေးဘူးလို့လည်းဒုက္ခသည်တွေကပြောပါတယ်။ဒါအပြင်လည်းပဲအဲ့ဒီ2012ခုနှစ်ကဖြစ်ပွားခဲ့တဲ့အကြမ်းဖက်ပြည်ပခန့်တွေနောက်ပိုင်းစစ်တွေမျိုးမဈေးကြီးအတွင်းမှာရှိတဲ့ဒီမွတ်စလင်တွေပိုင်တဲ့ဆိုင်ငန်းတွေကိုချိတ်ပိတ်ထားခဲ့ရတာကနေအခုအခါမှာအဲ့ဒီမွတ်စလင်တွေပိုင်တဲ့ဆိုင်ငန်းတွေကိုရခိုင်လူမျိုးတွေထံလေးလံတင်ရောင်းချတော့မယ်လို့စစ်တွေမျိုးမှဒီစီမင်းသားရဈေးများဌာနကကြေညာထားကြောင်းလည်းသိရှိရပါတယ်ခင်ဗျာ။ရခိုင်လက်နက်ကိုင်အဖွဲ့ AA နဲ့အဆက်အသွယ်ရှိတဲ့ဆိုတဲ့စွဲချက်နဲ့စစ်တွေမျိုးမှာရခိုင်လူငယ်နှုတ်ကိုအစိုးရစစ်တပ်ကတောက်ချနေကထပ်မံဖမ်းဆီးလိုက်တယ်လို့သိရပါတယ်။စစ်တွေမျိုးဈေးကြီးတဲ့မှာ9ရောင်းဝယ်လုပ်တဲ့အဲ့ဒီရခိုင်လူငယ်နှုတ်ကိုဖမ်းဆီးပြီးတော့ဘဲကိုခေါ်သွားတယ်ဆိုတာမပြောဘဲမျက်နှာကိုအဝတ်နဲ့အုပ်ပြီးကားပေါ်တင်သွားတာဖြစ်တဲ့ဆိုတဲ့အကြောင်းမိသားစုဝင်တွေကပြောဆိုချက်ကိုကိုးကားပြီးတဲ့နေ့မှာဖော်ပြပါတယ်အခုလ21ရက်နေ့ကလည်းဒီကြောက်ဖြူမြို့နယ်ကျေးလက်ဒေသဖွံ့ဖြိုးရေးဥက္ကဋ္ဌကိုမောင်အေးအပါအဝင်လူ3ယောက်ကိုသူတို့ရဲ့နေအိမ်တွေမှာဒီ AA နဲ့ပတ်သက်တဲ့အစည်းအဝေးတွေပြုလုပ်နေစဉ်အစိုးရစစ်တပ်ကဖမ်းဆီးသွားတယ်လို့သိရပါတယ်ရခိုင်ပြည်နယ်အတွင်းအစိုးရစစ်တပ်နဲ့ AA အဖွဲ့တို့ကြား2015ခုနှစ်ဒီဇင်ဘာလ28ရက်နေ့လောက်ကစပြီးတော့2016ခုနှစ်ဇန်နဝါရီလပထမပတ်ထိတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပြီးတဲ့နောက် AA နဲ့အဆက်အသွယ်ရှိတဲ့သူတွေကိုအစိုးရစစ်တပ်ကလိုက်လံဖမ်းဆီးနေရမှာအခုချိန်ထိဒီတဒါဇင်လောက်ကိုဖမ်းဆီးစစ်ဆေးနေကြောင်းသိရပါရခင်ဗျာ။သမရဦးသိန်းစိန်ကဒီနိုင်ငံရေးအကျဉ်းသားတွေကိုအကန့်အသတ်နဲ့လွတ်ပေးနေတဲ့အပေါ် HRW လူအခွင့်ရေးစောင့်ကြည့်လေ့လာရေးအဖွဲ့ကြီးကဝေဖန်လိုက်ပြီးတော့ကြံရှိနေတဲ့နိုင်ငံရေးအကျဉ်းသားအားလုံးကိုလည်းလွတ်ပေးဖို့နဲ့ဒီနိုင်ငံရေးနဲ့ဖမ်းဆီးတရားရုံးတင်မှုတွေကိုညီကုန်းချုပ်ဖို့လည်းတောင်းဆိုလိုက်ပါတယ်။နိုင်ငံရေးအကျဉ်းသားတွေကိုလွတ်ပေးလိုက်ထပ်ပြီးတော့ဖမ်းဆီးထောင်ချလိုက်တဲ့စုံလယ်တကားလိုပုံစံမျိုးလုပ်နေတာကိုရပ်တန့်သင့်ပြီးတော့သမရတတန်းကုံဆုံးတော့မဲ့ဦးသိန်းစိန်အနေနဲ့ပေးထားတဲ့ဂရိအတိုင်းနိုင်ငံရေးအကျဉ်းသားအားလုံးလွတ်ပေးသင့်တဲ့အကြောင်းဒီနယူးယောက်မြို့ခြေဆိုင် HRW လူခွင့်ရေးအဖွဲ့ကြီးကမနေ့ကရက်စွဲနဲ့ညင်ညာချက်ထုတ်ပြန်တိုက်တွန်းလိုက်တာဖြစ်ပါတယ်။ဇန်နဝါရီလ22ရက်နေ့ကဒီတနိုင်ငံလုံးကရှိတဲ့အကျဉ်းထောင်တွေကအကျဉ်းသားတရား2ဦးလွှတ်ပေးခဲ့ရမှာနိုင်ငံရေးအကျဉ်းသား52ဦးသာပါဝင်ခဲ့ပြီးတော့နိုင်ငံရေးအကျဉ်းသား100နီးပါးလောက်ဒီအကျဉ်းထောင်တည်တည်မှာကျန်ရှိနေတဲ့ဖြစ်တဲ့အကြောင်းလဲ HRW ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်သမရဦးသိန်းစိန်အနေနဲ့မကြခင်မှာယာရုကနေဆင်းပေးရတော့မှာဖြစ်တဲ့အကြောင်းသူ့အနေနဲ့သူ့ရဲ့လုံပိုင်ခွင့်အတွင်းကနေနိုင်ငံရေးအကျဉ်းသားတွေလွှတ်ပေးမယ်ဆိုတဲ့ဂရီဘေးပြောဆိုမှုအတိုင်းလွှတ်ပေးသင့်တဲ့အကြောင်းအဲ့ဒီလိုမှမဟုတ်ရင်တော့သူ့အနေနဲ့ဒီနာမည်ခံပြုပြင်ရေးပြောင်းလဲရေးသမားအဖြစ်နဲ့သူ့နာမည်ဟာဒီမြန်မာနိုင်ငံရေးသမိုင်းမှာကျန်ရစ်တော့မှာဖြစ်တဲ့အကြောင်းတခါဒီနိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးလိုက်ပြန်ဖမ်းလိုက်လုပ်နေတာတွေကိုရပ်ဖို့သင့်နေပြီဆိုတဲ့အကြောင်းလဲHRW အဖွဲ့ရဲ့အာရှရေးရာဒါရိုက်တာ Brad Adams ကလည်းဒီထုတ်ပြန်ချက်ထဲမှာပြောဆိုထားပါတယ်။အလားတူပဲရန်ကုန်မြို့အမေရိကန်တန်ယုံကလည်းကြံရှိနေသေးတဲ့နိုင်ငံရေးအကျဉ်းသားတွေကိုဆက်လက်လွှတ်ပေးဖို့နဲ့လက်ရှိတရားရင်ဆိုင်နေရတဲ့နိုင်ငံရေးအကျဉ်းသားတွေကိုတရားစွဲထားတာကလည်းလွှတ်ပေးဖို့ကြေညာချက်ထုတ်ပြန်တောင်းဆိုထားပါတယ်ခင်ဗျာ။
American Pitanzo, Shepa, Tlaga, Nia, Miazuma, Ea, Pientan, and Nemo Nine, Taikan, Nedua, Shepa Changa, Pinet, Repeat, New York, Washington, D.C., Virginia, Miao, Carolina, Sare, Pinet, Satakuma, Yebo, Chene, Jenya, Taiwari, American Nangam, Euro, Washington, D.C., and New Winion, Ditaru, Epawin, Tangi, Shet Levinetti, Shemiao, Bind, Ditaru, Jonas Lok, Horady, Ea, Pientan, and Nemo Nine, Wayat, Wayout, Taikan, Niraja, Nindu, Hanassan, Lila Magani, Lama, Tonze, Jorti, Chao, Nira, Pidelu, Sovare, Dimonai Ha, Taucha Nigani, Ditinuni, Sovainti, Taikan, and Lule, Pinashinuga, Kaman Tawari. Pina de Choma, D, Nemo Nine Danjau, Yentai Muri Power, and Matota Samurigani, they soon do Nase, Ula, Shidoabi Pidelu, Tiawari. Iran and Tio Nanganoja, Siwa in a Lono Yi Sanyari, Tomi, Bubon Songabu, Nanganja, the board to Nimu, Yashi Gedlo, Nanangan, Pianlan, Kondu, Mugole, American Dollar, Chowya, Billion, Tamoti, Tomi and Tabo, Sompia Kejari, Chow, Iran Nangan by Yodan Tanaga Piovari. A sale by Dita Nanganugo, Toyo, the season yet, Zed by Pianet, Teotamara, Shi Chimpeha, Iran Nangango, Tauchani, Namanga, Yoshi, Tora Pibio, Iran Tamara Hassan Ruhani, Pawe, Iran Nanganya, Badae, Ocean Pide. Ayatullah Khamenei led to some blood. Nanangan Jodu Bubong Songyamu Kaysaya Begu, Swinwege Jara Pibare. Ali Yengale, Saudi Arabia and Egypt Nanganu, Toyo Kevare. Iran Nangaye Badaye to take Gonzon Pide Ayatullah Ali Khamenei Garodi, Iran Nine, and now also Nanganwego Mayon Jira Chowne, Deone Pomo Yinizwa Sassan Toma Pide Chow. Deolo Pomo Luled Nangan in a Sassan Ye Chetumu, Chuzani de Lule, Pio Chagavare. Deotamara Shi Chimpe Hadi, Sene Sobanga. Iran Tamara Hassan Rouhani Nedi Tamara Inoma Twisson Gabio. Nanangangja Tantamayena Siwaye Sanyare Tomye Songyue Poutwe. The board to Nijia Bong Sokona Kugo Lama Yitu Gajare Lule Tiawarakna. Follow us for more updates.